အမတို့ချိန်တိုင်းလင်နာယူမနေပါဘူးတွေ့သမျှယောက်ျားအကုန်လိုက်ဆွဲမနေဘူးမဟုတ်ဘူးလားအမတို့ဒီအမတို့အတိုင်းပါပါဆိုမင်းသားရှိရယ် model wine နေရှိရယ်ဟုတ်လားမိထုံမန်တို့တွေလည်းအများကြီးရှိရယ်ဒီလိုပဲသွားကြလာကြဟုတ်တယ်မဟုတ်လားဒီမှာ media အတိုင်းပါနေမှာရှိရယ်အမတို့ဘယ်ယောက်ျားအောင်မဆက်နဲ့လည်းစားစော်ပြီးစကားမပြောဘူး။ဟိုနေ့ပြခင်မင်းတဲ့လူတွေကြတော့ရှိရင်တော့စတာနောက်တာရှိကောင်းရှိနိုင်မယ်။အားနေဟိုလူပေါင်လိုက်ကင်ဟိုလူပခုံးလိုက်ကင်တော့လောက်မနေကြဘူးလေ။မိမ့်ရှာဆိုတာသွေးနဲ့သားနဲ့ကိုတိဆောက်ထားတဲ့အာဒီကိစ္စကြီးရှိရဆိုတာမှန်ပေမဲ့ဒါကြီးကိုပဲနေ့တူကအထူးပြုနေတဲ့သူတွေမဟုတ်ဘူးဆိုတော့ပြိတ္တတွေကလည်းသိစေချင်တယ်။အာပတ်ဝန်းကျင်မှာရှိတဲ့လူတွေအများစုကလည်းသိမှာပါမဟုတ်လား။ဟိုခင်ကြတဲ့အတိုင်းဝိုင်းနေရှိလို့ရှိရင်သိမှာပါဘာဘူးမှလင်ထားရန်တော့ယူမနေပါဘူးမဟုတ်ဘူးလားအဲကြတော့အဲ့ဒါလေးကိုနားလည်ပေးစေချင်ပါတယ်တခါတော့ကြားလို့ရှိရင်ဥမောင်ပြောခဲ့တယ်လို့ပေါ့ဖေးချင်တဲ့ message လေးကတော့ကောင်းတယ်တင်ပြပုံလေးလွဲမသွားတဲ့အခါမှာအမရောရွှန်စရာကြီးတွေတဖြစ်နေတာပေါ့နော်အမရောအတိုင်းဝိုင်းနေရွှန်စရာကြီးတွေလို့သူများတွေအထင်မြင်လွဲမမှုတွေဖြစ်လာနိုင်တယ်။နောက်ပြီးပတ်ဝန်းကျင်မှာခလေးတွေကဒါမင်းရှာတွေတွေ့တာနဲ့ရေစရာပြောင်စရာနောက်စင်ကအဆင်မရှိတဲ့အတိုင်းဝိုင်းလို့ထင်သွားရနေပြီးတော့ဒီ generation မှာနောက် generation တစ်ခုမှာထပ်ပြီးတော့ဒီစိတ်တွေအများကြီးပြန့်ပွားလာနိုင်တယ်။အဲဒါကြောင့်အမကတော့ဒါအောင်မဖြစ်စေချင်ဘူး။ဒီလိုရုပ်ရှင်တွေကြောင့်မင်းရှာတွေကိုအထင်လွဲကြတယ်၊အမြင်လွဲကြတယ်၊အကြည့်ကြတယ်၊လှောင်ကြတယ်ဆိုတာမျိုးကတော့လက်ရှိမှာလည်းဖြစ်နေတယ်။အပြင်မှာတကယ်ကိုအတိုင်းဝအလှတစ်ခုချားတော့ဘာလို့တစ်ခုကွာဟသွားပြီဆိုတာနဲ့ဖြစ်ကြတယ်။ဥပမာဖြင့်အမားတို့ကတော့ပြဿနာတိုင်းမရှိဘူးလေ။အိမ်မောအိမ်ကစင်လာနဲ့ကိုကောက်ကိုကိုတက်ပြီးမောင်းမပြီးတော့အလှတစ်ခုမှရက်တီရှင်းတယ်ညာ။ဘာမှဖြစ်ဘူး။ဘာပြဿနာမှမရှိဘူး။အမားတို့ကအေးဆေးပဲ။ဂျူးဆိုင်ဆရာလည်းမလို့။နော်။ဘာဆိုအမားတို့အောင်မြင်မှုလည်းရှိရင်ကြောက်ကြမှုလည်းရှိရင်။ဒါပေမဲ့အမားတို့နောက်မှာတကယ်ငယ်ရွယ်ပြီးတော့မပြည့်စုံတဲ့သူတွေအတွက်ကြတော့ခက်ခဲမှုပင်ပန်းမှုဆင်းရဲမှုတွေရမ်းရှိရတယ်။ဟုတ်လား။ဈေးရောက်နေတဲ့လူကလည်းဈေးရောက်တဲ့အလျောက်အဖြစ်မှာဒီမိတ်ကလောကမဟုတ်တဲ့လူတွေမှာလည်းဖိနှိပ်မှုတွေစော်ကားမှုတွေတော့အဲ့ဒါမျိုးတွေအရင်ရှိရဲ့အဲ့အတွက်ကြောင့်အမတို့ပြောနေတဲ့စကားတွေကအမတို့အတွက်မဟုတ်ဘူးအမတို့နောက်ကွယ်မှာရှိနေကြတယ်အမတို့ရဲ့ဘဝသူတွေအတွက်အမတို့ကပြောနေရရောက်ချားလေးလို့ဝတ်တဲ့မိန်ကလေးတယောက်ကလည်းစော်ကားမော်ကားပြောတာမျိုးတွေစာရာလောင်တာမျိုးတွေရှိတယ်မိန်ကလေးလို့ဝတ်တဲ့သူမှလည်းစာရာလောင်တာပြီးလို့ရှိရင်အမတို့မိန်မရှာဆိုရင်ယောက်ျားလို့ဝတ်တဲ့မိန်မရှာတွေလည်းရှိရလေတကယ်ကိုဘလာတောင်းတောင်းနဲ့ဖြစ်လာတဲ့ပုံမှန်တွေမှလည်းစော်ကားမော်ကားမှုတွေရှိတာတဲ့အခါကျတော့ဒီပြောင်းတွေကမကောင်းဘူးအဲ့လူတွေကတော့ခံရတာအမတို့တွေခံနေရတာမဟုတ်ဘူးရှင်းရနေအားအပါတောင်းနေကြတဲ့ပြောနေကြတဲ့လူတွေကခံရတာမဟုတ်ဘူးနောက်ကွယ်ရလူတွေခံရတာအဲ့အတွက်ကြောင့်အမတို့ကကိုချင်းစားတဲ့အမတို့ဘဝတွေဖျက်သန်းရတာဘလောက်ခက်ခဲလဲတာမန်လူတွေထက်ခက်ခဲတယ်အဲ့ဒါတွေကိုသိစေချင်ပြီးတော့စာနာစေချင်တဲ့စိတ်ကလေးနဲ့အမတို့ကတောင်းနေတာပါเนาะအမတို့နဲ့ဘာပြဿနာမှမရှိဘူးအမတို့တော်တော်အေးဆေးပဲဒါပေမဲ့နောင်လာမယ့်မျိုးဆက်သစ်တွေအတွက်ကောဘာဆိုမင်းမရှာဆိုကဘာတီတွေရှိနေဦးမှာပဲဟိုးတော့လည်းရှိတယ်အခုလည်းရှိနေတယ်နောက်လည်းရှိနေဦးမှာပဲအဲ့အတွက်ကြောင့်အဲ့လူတွေအစော်ကားမခံအောင်လူကိုလူလို့လူသားတယောက်လို့မြင်အောင်လို့အမတို့ကဒါလေးတွေပြောနေကြခြင်းဖြစ်ပါတယ်။ဒါကိုစာနာမှုတွေလည်းပေးနိုင်ပါစေလို့အမဆုတောင်းပါတယ်။စာနာပေးပါလို့လည်းအမတောင်းဆိုပါတယ်။ character အတိုင်းကမိမရှာဆိုလို့ရှိရင်မထုံမနှန်းတွေဝင်မယ်။တကယ်တမ်းအပြစ်မှာလက်တွေ့ကြည့်ကြည့်ပတ်ဝန်းကျင်မှာမထုံမနှန်းဝတ်ထားတဲ့မိမရှာဆိုရှားပါတယ်။ဟိုခေတ်တုန်းကလိုမျိုးဟိုတီရှိုင်းကြီးကိုပစိုးလို့ပတ်ပြီးရောအောက်ကပစိုးကြီးပတ်ပြီးသွားကြတဲ့ခေတ်လည်းမဟုတ်ကြတော့ဘူး။ယောက်ျားလေးဆိုလည်းယောက်ျားလေးပုံစံပေါ့နော်။ဒီမိန်းဖြာထဲမှာယောက်ျားလေးပုံစံလည်းရှိရယ်မိန်းမပုံစံလည်းရှိရယ်အားလုံးကယောက်ျားလေးပုံစံဆိုလည်းတတ်တတ်မြတ်တတ်တည့်ရယ်ပူရောင်းရှိသေးရယ်နော်မိန်းဖြာထဲမှာအာမိန်းဟိုမိန်းမလိုဝတ်တဲ့ခါကြလို့ရှိရင်လှလှပပတတ်တည့်ရယ်ဝတ်ကြရယ်လိုပဲရှိရယ်ဘာမှဝတ်စုံဆိုလည်းအခုခေတ်မိန်းဖြာရယ်ပို့ပြီးတော့တတ်တည့်ရယ်မလို့ဖျားသွားရယ်ဘလို့အဲအဲ့ဒါမျိုးကြီးဖြစ်တာလေအဲ့လိုမျိုးကြီးဖြစ်အောင်ဝတ်ကြပြီးတော့နောက်ပြီးတော့ဟိုသပင်းပုံစံဆိုလို့ရှိရင်လည်းဒီခစ်အခါနဲ့ရိုက်တယ်ဆိုလို့ရှိရင်လည်းဒီခစ်အခါနဲ့လိုက်ဖက်တဲ့မင်းမရှာလေးရဲ့ပြင်ဆင်မှုပုံစံမျိုးလေးနဲ့ character လေးနဲ့ထီထီမိမိလေးရိုက်တယ်ဆိုလို့ရှိရင်ဒါကဘဒုဘဒုနဲ့မှအမြင်ဆောင်စရာလည်းမဖြစ်ဘူးလို့အမကတော့ထင်ပါတယ်။နိုင်ငံเจ้าမှာလည်းဟို oh my god ဆိုပါဆိုလို့ရှိရင်တခက်ကို transform တွေလောက်ထားပြီးတော့စပင်းကြီးအကြီးအကျယ်လောက်ထားအမတို့သူတို့ရဲ့ fashion တွေအစထိုင်ပြီးတော့တော့ပတ်ကြည့်ရတာအာသူတို့ဒီကားမှာဘလောက်ဖန်တီးထားလဲဘလောက်ခက်ခဲလဲဆိုတာပညာတော်ယူပါသေးတယ်။
အဲ့လိုမျိုးလေးတော့ဖြစ်စီချင်တာပေါ့နော်မပါအောင်မရိုက်ရအောင်မဟုတ်ပါဘူးရိုက်ကြပါအာရိုက်တာဆိုတာလေတကယ်လဲလိုချင်တယ်ဘောင်းဆောင်အမတို့ကိုရိုင်းတာအောင်ရမ်းချိုက်တာလေဥပမာဖြစ်ဟိုဗာလဲကိုပေါ့တို့ရဲလေးမရဲငွေစင်သွင်းရင်အာသမီးတငယ်ချင်းရောက်နေရဆိုလို့ရှိရင်အမအရန်ကြိုက်တဲ့အချိန်ပေါင်းများစွာကြည့်ရတယ်နော်ဥကင်လိုင်းတို့ကိုဒိန်းတောင်တို့ရိုက်တဲ့ဟာတွေဆိုလို့ရှိရင်လည်းအမတို့အချိန်ပေါင်းများစွာကြည့်ပြီးတော့သဘောတွေကြားရတာလေဒါပေမဲ့လည်းတချို့ဇက်ရုပ်ကလေးကကြတော့အပြင်လောကမင်းမရှာတွေကိုအရန်အာဘယ်လိုပြောမလဲအမြင်ဆောင်သွားစီရယ်ဟိုနယ်ဘက်ကသူတွေကကြတော့ရန်ကုန်မှာမင်းမရှာတွေဆိုတာဒီလိုမျိုးလားလို့ထင်သွားစီရပါဘောနော်အဲ့တော့အဲ့တော့နေအားသူတွေအတွက်အမြင်ဆောင်သွားစေနိုင်တဲ့တချို့အတိုင်းဝိုင်းအလွာတစ်ခုစီရဲ့လူတွေရဲ့အမြင်ဆောင်သွားနိုင်စေရတဲ့အတွက်ဒါလေးကိုနည်းနည်းလေးထင်းထင်းသိမ်းသိမ်းလေးလှုပ်လိုက်လို့ရှိရင်လည်းကောင်းမယ်လို့အမကတော့အကြံပြုချင်ပါတယ်